ာပါဗျ။ဟိုကျွန်တော်ကတော့ဥမင်းသူဖြစ်ပါတယ်။ဒီကျွန်တော်ဒီနေ့ပို့ချမှာကတော့ဒီ trading stock trading မှာကျွန်တော်တို့ basic သူ့မှာလည်းအဲဥပဒေတားလေးတွေရှိတယ်ပေါ့။ဒီတော့ stock trading ရဲ့ basic principle လေးတွေကိုကျွန်တော်ဒီနေ့တင်ပြဆွေးနွေးသွားမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးကျွန်တော်တို့ကြည့်ရမှာက stock trading ဘာကြောင့်လုပ်တယ်လဲ။ stock trading ဘာကြောင့်လုပ်ရတယ်လဲဆိုတော့ကျွန်တော်တို့မှာသူ့မှာမြန်မာချက်တွေရှိတယ်ပေါ့။ပထမတစ်ချက်ကဘာလဲဆိုတော့ဒီ stock ကိုဝယ်မယ်ဆိုရင် debit နဲ့ရပိုင်ခွင့်ရှိလာမယ်။ဒုတိယချက်ကဘာလဲဆိုတော့ဒီ stock တစ်စောင်ကိုကျွန်တော်တို့1000နဲ့ဝယ်ခဲ့တယ်။ကိုပြန်ရောင်းတဲ့အချိန်မှာဆိုရင်2000ဖြစ်သွားတယ်။အဲဆိုကျွန်တော်တို့က capital gain ရမယ်ဆိုတဲ့မျှော်လင့်ချက်ရှိမယ်။တတိယချက်ကဘာလဲဆိုတော့ဒီ company ရဲ့ stock ကိုဝယ်လိုက်တာနဲ့သူက company ရဲ့ပိုင်ရှင်တစ်စိတ်တစ်စိမ်းဖြစ်သွားပြီးတော့ဒီ company မှာသူကမဲပေးပိုင်ခွင့်တွေရှိသွားမယ်။ voting right လို့ခေါ်ပါတယ်။နောက် structure ချက်ကဘာလဲဆိုတော့ကျွန်တော်တို့ဒီ company ရဲ့ share တွေကိုဝယ်လိုက်တာခြင်းအပြင်အပြင်မှာဖြစ်ပေါ်နေတဲ့ inflation ကိုလည်း cover ဖြစ်တယ်လို့ပြောလို့ရတယ်။ဥပမာပြောမယ်ဆိုကျွန်တော်တို့ bank မှာပတ်စံတရားအပ်ထားတယ်။အဲ့ချိန်တုန်းကကျွန်တော်တို့ကရွှေတစ်ချောင်းဝယ်ခဲ့ဝင်လို့ရတယ်။ကိုပြန်ထုတ်လိုက်တဲ့ချိန်မှာထုတ်လိုက်တဲ့ပတ်စံတရားကရွှေတစ်ချောင်းမရတော့ဘူးဆိုရင်ကိုရဲ့ပတ်စံက inflation ကြောင့်ကျော်ပါသွားတာဖြစ်နိုင်ခြင်းရှိတယ်။ဒါပေမဲ့အဲ့လို bank မှာထားမဲ့အစားကျွန်တော်တို့ company တွေမှာ share တွေ stock တွေဝယ်မယ်ဆိုရင်ကိုဝယ်လိုက်တဲ့ company ကကိုပတ်စံထိုင်တဲ့ကုမ္ပဏီကကိုရဲ့ပတ်စံတွေကိုကုမ္ပဏီမှာရှိတဲ့လုပ်ငန်းရဲ့ဆက်ပစ္စည်းတွေဝယ်ထားမယ်၊မြေကြီးတွေဝယ်ထားမယ်၊သူ့ရဲ့လိုအပ်တဲ့လုပ်ငန်းလိုအပ်တဲ့ဆက်ပစ္စည်းတွေဝယ်ထားမယ်ဆိုရင်ဒီဆက်ပစ္စည်းတွေမြေကြီးတန်ဖိုးတွေဟာကျွန်တော်တို့ကာလတန်ဖိုးနဲ့အညီသူကလိုက်တဲ့ရွှေလျားပြောင်းလဲနေတာဖြစ်တဲ့အတွက် inflation ကိုလည်းကျွန်တော်တို့ကကာမှာဖြစ်တယ်လို့ပြောနိုင်လို့ရတယ်ပြောနိုင်ပါတယ်ပေါ့အဲ့လိုပဲ stock တစ်စောင်ဝယ်မယ်ဆိုရင်ဒီလိုပဲမျိုးနွယ်ချက်တွေရှိသလိုသူ့မှာလည်းဆုံးရှုံးနိုင်ခြင်းတွေအများကြီးရှိတယ်အဲ့တော့ဘာလို့ဆုံးရှုံးနိုင်မလဲဆိုတော့ခုနကကိုမျောလင့်ထားခဲ့တဲ့အမြတ်အဝိစုကရချင်မှရမယ်။ကုမ္ပဏီကမမြတ်ဘူးဆိုလည်းမပေးဘူးပေါ့နော်။အဲ့လိုပဲကိုဝယ်တော့က stock တစ်စောင်ကို2000နဲ့ဝယ်ခဲ့တယ်။ကိုပြန်ရောင်းတဲ့အချိန်မှကျတော့1000ပဲရတယ်ဆိုရင်ဒါက capital loss ဖြစ်သွားနိုင်တယ်။ခုနကကိုကမြတ်လိမ့်မယ်လို့မျောလင့်ထားခဲ့တယ်။ဒါပေမဲ့တကယ်တကယ်ကျတော့ရှုံးသွားနိုင်ကြလေရှိတယ်။အဲ့လိုပဲကိုရင်းနှီးမျက်နှာလိုက်တဲ့ကိုဝယ်လိုက်တဲ့ကုမ္ပဏီရဲ့ stock တစ်စောင်ဝယ်လိုက်တဲ့ကိုရဲ့ stockဒီကုမ္ပဏီကတကယ်လို့ပြတ်သုံးသွားမယ်ဆိုရင်ကိုယ်ဝယ်လိုက်တဲ့ stock တွေအားလုံးကလည်းတန်ဖိုးတွေပျက်စီးသွားမှာဖြစ်ပါတယ်ရုပ်ရုပ်ထွက်သွားမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့က company credit risk လို့ခေါ်ပါတယ်အဲ့လိုပဲ credit risk ပေါ့ဥပမာကျွန်တော်တို့ကမြန်မာပြည်မှာရှိတဲ့ company ရဲ့ share ကိုဝယ်လိုက်တယ်တကယ်လို့မြန်မာနိုင်ငံကြီးကကျွန်တော်မြန်မာပြည်ကြီးကစစ်မဲ့တွေဖြစ်ပွားသွားမယ်ပြည်တွင်းစစ်တွေဖြစ်မယ်ဆိုရင်စီးပွားရေးလုပ်ငန်းတွေကဘယ်လိုမှလုပ်လို့မရတော့ဘူးအဲ့တော့ country risk လာရှိနိုင်တယ်အဲ့လိုပဲကိုယ်ရင်းနှီးမြှုပ်နှံမှုပြုထားတဲ့ company ရဲ့ဆက်ယုံတွေကဆက်ယုံတွေရှိတဲ့နေရာမှာရေကြီးသွားမယ်မိလောင်သွားမယ်ဆိုရင်လည်းဒါက country risk တွေရှိတယ်အဲ့လိုပဲကိုက stock တစ်စောင်ကိုအမြတ်လိုချင်လို့ဝယ်ထားတယ်အဲ့ဒီချိန်မှာပဲတကယ်လို့ interest rate ဘိုးဘန်းတွေပေါ့ interest rate ညှင့်လိုက်ရဲ့ဟဲ့ဆိုရင်ကျွန်တော်တို့ပြုံးလင့်ထားတဲ့အမြတ်တဲ့ဘာမှထည့်တာအမြတ်ကပိုကောင်းတာပေါ့အဲ့ကြောင့်ကျွန်တော်တို့ interest rate တွေအပြောင်းလဲဖြစ်သွားမယ်ဆိုရင်လည်းကျွန်တော်တို့ကဒါကိုကျွန်တော်တို့ country risk လို့ခေါ်လို့ရတယ်အဲ့တော့ခုနကကျွန်တော်တို့မျှော်လင့်ချက်တွေရှိခဲ့တယ်လို့ကျွန်တော်တို့မှလည်း risk တွေရှိတယ်ပေါ့အဲ့တော့ဒီဟာတွေကိုကျွန်တော်တို့က risk နဲ့ return နဲ့ကျွန်တော်တို့ကသဘောတရားအရသက်ဆိုင်တယ်ပေါ့အဓိကဆိုလိုချင်တာကတော့ကျွန်တော်တို့က risk နည်းနည်းပဲလိုချင်တဲ့ဆိုရင် return ကနည်းနည်းပဲရမယ် risk အများများယူမယ်ဆိုရင် return များများရဖို့အတွက်ကျွန်တော်မျှော်လင့်ချက်ရှိရတယ်ဒါကတော့ဒီပုံလေးကတော့ကျွန်တော်တို့ risk နဲ့ return ရဲ့ဆက်သွယ်ချက်ကိုပြလာဖြစ်ပါတယ်အဲ့တော့ risk ကိုနည်းနည်းယူမယ်ဆိုရင်ကိုယ့်ရဲ့ return ကလည်းနည်းနည်းပဲရမယ် risk များများယူမယ်ဆိုရင် return ကများများရမှာဖြစ်မယ်အဲ့တော့ risk နဲ့ return ရဲ့ဆက်သွယ်ချက်လေးကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဥပမာအနေနဲ့ပြောမယ်ဆိုရင်ကျွန်တော်တို့က investment 1နဲ့ investment 2အဲ့မှာဆိုကျွန်တော်တို့က9နှစ်စာ investment တခုလုပ်မယ်ဟဲ့ဆိုရင် investment 1မှာဆိုရင် 8 9 10 11 12ဆိုတော့ကျွန်တော် return ရရမယ်အဲ့လို investment 2မှာဆိုရင်ကျွန်တော်တို့ပထမနှစ်မှာဆိုရင်အနှုတ်30ရမယ်ဒုတိယနှစ်မှာဆိုရင်မရှုံးမမြတ်ဖြစ်မယ်တတိယနှစ်မှာဆိုရင်30မြတ်မယ်အဲနောက်တစ်နှစ်မှာဆိုရင်20မြတ်မယ်နောက်တစ်နှစ်မှာ30ပေါ့အဲ့လိုပဲကျွန်တော်တို့9နှစ် return တွေရှိတယ်အဲ့တော့ကျွန်တော်တို့ investment 1နဲ့2နဲ့ဘယ်ဟာကိုရင်းနှီးမြှုပ်နှံမလဲလို့ကိုနဲ့ကျွန်တော်ချိန်ဆမှာဖြစ်ပါတယ်အဲ့တော့ investment 1နဲ့2နဲ့မှာဆိုရင်ကျွန်တော်တို့ကအမြဲတမ်းပဲကျွန်တော်စက်တက်ရင်းနှီးမြှုပ်နှံလာမယ်ဆိုရင်ကျွန်တော်တို့ average return ကိုရှာဖို့ရှာရမယ်တကယ်လို့ရှုံလိုက်မြက်လိုက်ရှုံလိုက်မြက်လိုက်ဖြစ်နေတဲ့ company တခုကိုအဲ့ရ stock ကိုကျွန်တော်ဝယ်ထားပြီးခဲ့ဆိုရင်ကျွန်တော်တို့ကသူ့ရဲ့ average return ကိုရှာနိုင်ရင်သူ့ရဲ့ average return ဘယ်လောက်ရလဲဆိုတော့ကျွန်တော်တွက်လို့ရတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီဥပမာကိုကြည့်မယ်ဆိုရင်ကျွန်တော်တို့9နှစ်ဆောင်တွက်လိုက်မယ်9နှစ်ဆောင်ကျွန်တော်တွက်လိုက်မယ်ဆိုရင်ကျွန်တော်တို့က investment 1မှာလည်း30ရမယ် investment 2မှာလည်း30ရမယ်ဒါပေမဲ့သူတို့မှာ risk တွေကရှိနေတယ်ဒီ risk တွေကိုဘယ်လိုတိုင်းမလဲပေါ့ဒီကလို investment 1မှာရင်းနှီးမြှုပ်နှံမယ်ဆိုရင် return ကအများဆုံးက10%ပဲရမယ်
investment တူမှာတကယ်လို့နင်းနှုတ်နိုင်မယ်ဆိုရင်သူ့မှာ risk ကရှုံးသွားနိုင်တဲ့ဟာ30ရှိတယ်မြတ်သွားနိုင်တဲ့ဟာ30ရှိတယ်ဒါပေမဲ့အဲ့မှာလဲကျွန်တော်9နှစ်ဆက်တိုက်ရင်းနှုတ်နိုင်မယ်ဆိုရင် average return ရှာမယ်ဆိုရင်30ပဲအတူတူပဲ investment 1နဲ့2နဲ့ကအတူတူပဲဒါပေမဲ့သူတို့မှာမတူတဲ့အခြေအနေကဘာလဲဆိုတော့ risk ရှိတယ်အဲ့တော့ risk ကိုတော့ကျွန်တော်တို့က dispersion ဆိုတာနဲ့ကျွန်တော်တိုင်းတာတယ်ပေါ့အဲ့တော့ကျွန်တော်တို့ခုနက investment 1နဲ့2မှာဆိုရင်ကျွန်တော် expected rate of return လို့ခေါ်တဲ့ average rate of return က30ပဲရှိခဲ့တယ်အဲ့မှာဆိုရင်ကျွန်တော်တို့ကတကယ်ဖြစ်နိုင်တဲ့တကယ်ဖြစ်ပေါ်ခဲ့တဲ့အမြတ်ပြန်ရချက်တွေနဲ့ပြန်နှိုင်းရှင်မယ်ဆိုရင်ကျွန်တော် dispersion သူ့ရဲ့ကွဲလွဲချက်တွေဘယ်လောက်ရှိနိုင်လဲဆိုတော့ကျွန်တော်တို့ဒီပုံလေးနဲ့တိုင်းကြံကြည့်လို့ရတယ် investment 1မှာဆိုရင်ဆိုတာကွဲလွဲချက်လေးကတစ်ခုစီတစ်ခုစီလောက်ပဲရှိတယ်ဒါပေမဲ့ investment 2မှာဆိုရင်သူ့ရဲ့ကွဲလွဲချက်ကအများကြီးရှိတယ် dispersion ပို့ပြီးကျယ်ပြန့်တယ်အဲ့တော့ investment 2က investment 1နဲ့စာမယ်ဆိုရင် investment 2က risk တွေတအားပိုများတယ်ပေါ့ဒါပေမဲ့သူက risk များတဲ့အတာဖြစ်တဲ့အတွက်သူ့မှာကျတော့ return က30ထိရပိုင်ခွင့်ရှိတယ်ဒါပေမဲ့သူ့မှာဆုံးရှုံးပိုင်ကြီးကဆုံးရှုံးနိုင်ကြီးကအနှုတ်30ထိဆုံးရှုံးသွားနိုင်တယ်ရှိတယ်ပေါ့အဲ့တော့ကျွန်တော်တို့က risk နဲ့ return နဲ့ဆက်သွယ်ချက်လေးကိုကျွန်တော်ဒါကသင်္ချာနည်းရစင်အင်းနည်းရပေါ့နော်ကျွန်တော် statistical နည်းရကျွန်တော်တို့ဒါကနမူနာလေးပြလာဖြစ်ပါတယ်အဲ့တော့ခုနကကျွန်တော်ဆိုလိုတဲ့အတိုင်းပါပဲ risk နဲ့ return နဲ့ဆက်သွယ်ချက်က risk နည်းနည်းပဲယူရင် return ကနည်းနည်းပဲရမယ် risk များများယူမယ်ဆိုရင် return ကအများကြီးရမယ်အဲ့တော့ဒီပုံလေးကိုကြည့်မယ်ဆိုရင်တကယ်လို့ဘာမှအမှတ်ဆိုရင်ကျွန်တော်တို့အတုံးတော့ကနည်းနည်းပဲရမယ်အဲ့လိုပဲသူ့မှာ risk ကလုံးဝမရှိသလောက်ပဲအဲ့လိုပဲကျွန်တော်တို့ဘွင်းကိုရင်းနှီးမြှုပ်နှံမယ်ဆိုရင် return များလာမယ် risk ကလည်းများလာမယ်နောက်တစ်ခါကျွန်တော်တို့ mutual fund ကိုရင်းနှီးမြှုပ်နှံမယ်ဟဲ့ဆိုရင်ကျွန်တော်တို့ကလည်း risk ကလည်းနည်းနည်းများလာမယ် return လည်းများလာမယ်ခုကျွန်တော်တို့ risk အများဆုံးကတော့ stock and share မှာရင်းနှီးမြှုပ်နှံတာဖြစ်ပါတယ်ရင်းနှီးမြှုပ်နှံတာဖြစ်ပါတယ်အဲ့တော့ stock မှာဆိုရင် return လည်းများရမယ်အဲ့လိုပဲ risk ကလည်းများတယ်ဆိုတာလေးကိုသိစေချင်တာပေါ့နော်အဲ့တော့ကျွန်တော်တို့ risk နဲ့ return နဲ့ဆက်သွယ်ချက်ကိုသိခဲ့ပြီကျွန်တော်တို့ဒီ stock and share လေးမှာအားလုံးမှာရင်းနှီးမြှုပ်နှံတော့မယ်အဲရင်းနှီးမြှုပ်နှံတော့မယ်ဟဲ့ဆိုရင်ကျွန်တော်တို့ကဘလို့ရင်းနှီးမြှုပ်နှံရမလဲဆိုတာကိုကျွန်တော်တို့ကဆက်ပြီးလေ့လာမှာဖြစ်ပါတယ်